Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာဆိုတာဒီ page အကြောင်းဖြစ်ပါတယ်ဒီ page owner issue ကသူရဲ့ page quality အနီရောင်ဖြစ်နေပါတယ်အနီရောင်ဖြစ်ပြီး has been delete ဆိုပြီးပေါ်နေပါတယ်အဲ့ဒီဥစ္စာဘယ်လိုပြန်မှပြုပြင်သွားမှာလဲအနီရောင်နဲ့အစင်းရောင်ဖြစ်အောင်ဘယ်လိုဆယ်ယူသွားရမလဲဆိုတော့ကျွန်တော်ပတ်သက်ပြီးဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော် page quality အနီရောင်ဖြစ်သွားခဲ့ပြီဆိုရင်ကျွန်တော် Facebook team ကို affiliate team ဆင်းအောင်လုပ်သွားရမယ့်အတွက်ကြောင့် affiliate team ကိုဒီနေ့အစပြီးလို့ရှိရင်ဒီ affiliate တင်တဲ့အခါမှာ decoration စာသားရေးပြီးသွားတော့ဆိုရှင်အဲ့ဒီစာသားကိုလည်းဘယ်လိုရေးပြီးသွားရမလဲဆိုတော့ကျွန်တော်ပတ်သက်ပြီးဒီနေ့ဒီဗီဒီယိုအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီဗီဒီယိုကျတော့ part 2 ဗီဒီယိုဖြစ်ပါတယ် part 1တော့ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို content မျိုးတင်ခဲ့မိတယ်ဘယ်လိုအမှားမျိုးတွေလုပ်ခဲ့မိတယ်ဆိုတော့ပတ်သက်ပြီး page ကိုဘယ်လို setting setup လုပ်သွားရမလဲဆိုတော့ပတ်သက်ပြီး part 1 ဗီဒီယိုမှာအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြထားအောင်ဆိုရှိရပါတော့ဒီ page owner ကျတော့ကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲနဲ့အခြားနေရာဗီဒီယို download ဆွဲပြီးမှဗမာစာတန်းထိုးပြီးတင်တဲ့အတွက်ကြောင့်သူရဲ့ page မှာတချို့တလီမှာ copyright ထိတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးဘယ်လို editing လုပ်ရမလဲဆိုတော့ပတ်သက်မယ်ဒီ page owner ကျတော့အသေးစိတ်ပြပြရှင်းပြတဲ့အတွက်ကြောင့်ဒီ page owner အားလုံးနားလေသဘောပေါက်မှာသူရဲ့ page မှာအခုဆိုလို့ရှိရင်အားလုံးတေချာလေး edit လုပ်ပြီးတင်တဲ့အတွက်ကြောင့်သူရဲ့ page မှာအားလုံးဗီဒီယို right ဖြစ်သွားခဲ့တဲ့အတွက်ကြောင့်သူဥစ္စာ affiliate တင်မှုအစင်းလေးဖြစ်တဲ့အတွက် affiliate တင်မှုအတွက်အဓိကထားပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်သူရဲ့ page quality ကျွန်တော်တစ်ချက်ယူသပြီးပြပါမယ်Okay ဒီမှာချက်ကြည့်မှဆိုရင်ပထမအနေနဲ့ဆိုရင်ကျွန်တော်ဒီနာမှာဆို pages at registered being unpublished ဆိုပြီးပေါ်မယ်တိုးဆက်ဒီ copyright ထိတဲ့အရင်များတဲ့အတွက်ကြောင့် pages at registered being delete ဆိုပြီးပြတာပေါ့နော်ဒီ page အချိန်မျိုး delete ဖြစ်ဖို့နိုင်တယ်ဒါပေမဲ့ကျွန်တော်အခုချိန်မှာချက်ချင်းပြုပြင်လိုက်မယ်ဆိုရင်ဒီ page ပြန်ပြီးကောင်းသွားဖို့နိုင်တယ်ပေါ့အဲကြောင့်မို့ပြုပြင်နေအားလုံးကျွန်တော်ပြပြပေးမယ်ဒီ page ကအခုလည်းကျွန်တော်ပြောတဲ့အတိုင်းပဲကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲနဲ့အခြား page ဗီဒီယို download ဆွဲပြီးမှအခြား website ဗီဒီယို download ဆွဲပြီးမှဗမာစာတန်းထိုးပြီးတင်တဲ့အတွက်ကြောင့်မို့အတန်ပိုင်းဆိုင်မှာ copyright share frame ပိုင်းဆိုင်မှာ copyright share အတွက်ကြောင့်မို့ကျွန်တော်ကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲအခြား page အခြားwebsite ဗီဒီယို download ဆွဲပြီးမှဘယ်လို video editing လုပ်ပြီးကျွန်တော် page မှာတင်သွားရမလဲ copyright looking ဘယ်လို edit လုပ်သွားရမလဲဆိုတော့ဆက်ပြီးကျွန်တော် page ကျွန်တော်ချနိုင်မယ့် video အများကြီးတင်ထားဥစ္စာရှိရဲဒီ page owner နဲ့ကျွန်တော်လည်းအားလုံးအသေးစိတ်စကားပြောပြီးမှဘယ်လို editing လုပ်ရမလဲဘယ် software editing လုပ်ရမလဲဆိုတော့အားလုံး discuss လုပ်တဲ့အတွက်ကျွန်တော်ဒီ page owner အားလုံးနားလေသဘောပေါက်မှာသူရဲ့ page မှာအခုဆိုရင်အားလုံး copyright လွတ်တဲ့ video ပဲတင်ထားအတွက်ကြောင့် affiliate တင်ဖို့အစနစ်ဖြစ်တဲ့ affiliate တင်ဖို့ဒီနေ့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီ page quality အနည်းဖြစ်တဲ့အကြောင်းရင်းအများကြီးရှိအခြားသော recent ကြောင့်ပေါ့နော်ကျွန်တော်တို့ဒီ sharing ကြောင့်ဖြစ်တဲ့ဥစ္စာရှိရဲ unoriginal content ကြောင့်ဖြစ်တဲ့ဥစ္စာရှိရဲဒါမှမဟုတ်ကျွန်တော်ဒီ misleading ကြောင့်ဖြစ်တဲ့ဥစ္စာရှိရဲဒါမှမဟုတ်ဒီ copyright တူတဲ့ RP ထူတဲ့ report ထူတဲ့ကြောင့် page quality အနည်းဖြစ်တဲ့ဥစ္စာရှိရဲအများကြီးရှိရပါတော့အဲ့ဒီဥစ္စာပတ်သက်လို့ကျွန်တော် channel မှာ video အားလုံးပြပြရှင်းပြထားဥစ္စာရှိရဲဒီနေ့ဒီ video မှာ affiliate တင်ဖို့ဒီနေ့ကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် screenshot ဆွဲလိုက်ပါမယ်ခဏကျွန်တော်ဒီ affiliate တင်တဲ့အခါမှာဒီ screenshot ပို့ရမယ့်အတွက်ကျွန်တော်တခါတည်း screenshot ဆွဲထားလိုက်တာပေါ့နော်အဲ့တော့ကျွန်တော်တစ်ချက် save လုပ်ပြီးထားလိုက်ပါမယ်သူစနာမယ် YOUR ဆိုပြီးရှိတဲ့အတွက်ကျွန်တော်အဲ့ဒီအတိုင်းကျွန်တော် save လုပ်လိုက်မယ် okay ပြီးပြီဆိုလို့ရှိရင်ကျွန်တော်ပြန်သူရဲ့ page ဟိုးကိုကျွန်တော်တစ်ချက်တော့လိုက်ပါမယ်ပြီးလို့ရှိရင်ဒီ page ကျွန်တော်အားလုံး check လုပ်ပါပြီသူ page မှာဘာအမှားမှမရှိတဲ့အတွက်ကျွန်တော်ပေါ့နော်အဓိကကျွန်တော်ပထမစစ်ဆေးရမယ် page ပြပြင်တော့ခဲ့ပြီးပြီဆိုရင်ကျွန်တော် page အမှားတွေနောက်ထပ်ကြံသေးလားဆိုတော့အားလုံးစစ်ဆေးပြီးမှလည်းအဲ့ဒါမှ affiliate တင်လို့ရတာပေါ့နော်တကယ်လို့အမှားပါသေးတယ်ဆိုရင် affiliate ဘလောက်ပဲတင်နေ page quality ကမစိမ့်ပဲနဲ့ထပ်ပြီးဆိုတော့အတွက်ကျွန်တော်အဲ့ဒါစစ်ဆေးပြီးအားလုံး right ဖြစ်ပြီဆိုမှ affiliate တင်ရတာပေါ့နော် okayကျွန်တော်အားလုံးစစ်ဆေးပြီးတဲ့အတွက်ကျွန်တော် affiliate တင်ဖို့အတွက် link လေးကျွန်တော်တစ်ချက်တော့ပြီးယူလိုက်ပါမယ်အဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင်သူစ corporate ထိထားတဲ့အတွက်ကျွန်တော် corporate affiliate ဆိုတဲ့ link ကိုကျွန်တော်တစ်ချက် copy ကူးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page လုပ်ပြီးထည့်လိုက်ပါမယ် okay page လုပ်ပြီးထည့်တဲ့ကျွန်တော်ဒီပုံစံလေးပေါ်လာမယ်ဒီပုံစံလေးပေါ်လာဆိုဒီ server အားလုံးဖတ်တော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာဆိုလို့ရှိရင် you can submit an affiliate ဆိုရှိရအဲ့တော့ကျွန်တော်ဒီမှာ from ဆိုရှိရဒါလေးကျွန်တော်တစ်ချက်နှိပ်ပြီးသွားပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ I understand ဆိုတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော်နာမည်ရေးပြီးထည့်ပါမယ်အတွက်ကျွန်တော်နာမည်ကျွန်တော်တစ်ချက်သွားပြီးယူလိုက်ပါမယ်ကျွန်တော်ဒီမှာဆိုမျိုးမြင့်စံတကယ်လို့ကျွန်တော်ဒီမှာစလုံးအသေးအကြီးမာသွားခဲ့တယ်မရဘူးတချို့တော့ရှိတယ်အင်္ဂလိပ်စာနဲ့ရှိရပါတော့အဲ့အတွက်ကျွန်တော်စလုံး n အသေး n အကြီးဖြစ်တယ်မရဘူး a အသေး a အကြီးဖြစ်တယ်မရတဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပြည်နေနေဒိတ်ထားလို့ပါတယ်ဒီနေရာမှာ page နာမည်ထည့်ထားလို့ရတယ်ဒါမှမဟုတ်affiliate တင်မဲ့ admin နာမည်ရေးပြီးထပ်တော့ right ဖြစ်တဲ့အတွက်ကျွန်တော် admin နာမည်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ Gmail တစ်ခုထည့်လိုက်ကျွန်တော် fake Gmail သုံးတဲ့အတွက်ကျွန်တော်လက်ရှိ use လုပ်နေ fake Gmail ကိုကျွန်တော်ထည့်လိုက်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ရေးပြီးကျွန်တော်ဒီမှာဆိုရင် link တစ်ခုထည့်ရမှာအဲ link ကြတော့ပြန်လာပြီးကျွန်တော်ဒီလက်ရှိအတိုင်းပဲကျွန်တော် copy ကူးပြီးမှတစ်ချက်ရေးတော့မှ paste လုပ်ပြီးထည့်လိုက်ပါမယ်
page လို့ပြီးထည့်ပြီးဆိုကျွန်တော်ဒီမှာ description စာသားရေးပြီးထည့်သွားမယ်အဲ့ description စာသားလည်းဘယ်လိုရေးပြီးထည့်သွားမယ်ဆိုတော့ကျွန်တော် async လုပ်ထားရှိတဲ့အတွက် async လုပ်ထားပြီးတဲ့ဥစ္စာကိုကျွန်တော်တစ်ချက်ရေးသွားပြီးထည့်လိုက်ပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင် this was first and original content issue on my page ဆိုတော့ကျွန်တော် page မှာပထမ step အနေနဲ့ and original content တင်ထားတဲ့အတွက်ကျွန်တော်ဘာညာဆိုအဲ့လို right content ရေးပြီးထည့်သွားပြီးဆိုကျွန်တော် page URL link ကိုကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်သွားရပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ page ရဲ့နာမလည်းထည့်သွားမယ်အတွက်ကြောင့်မို့ကျွန်တော်တွေ့ရ page home ကိုကျွန်တော်တစ်ချက်ပြန်သွားမှဒီဥစ္စာကို copy ပြုလိုက်ပါမယ်စာလုံးအသေးအကြီးမာလို့မရတဲ့အတွက်ကြောင့်မို့ကျွန်တော်တခါတည်း okay ကျွန်တော်ထည့်ပြီးတော့ချက်ပြီးဆိုကျွန်တော်ဒီ affiliate တင်မဲ့ admin နာမတစ်ချက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာအားလုံး copy ကူးပြီးမှအခုန affiliate တင်မဲ့နေရာတစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော် page လုပ်ထည့်မယ်အခုနောက်ကျွန်တော်ဒီ screenshot ဆွဲလိုက်တဲ့ page quality အနီရောင်ဖြစ်တဲ့နေရာမှာ has been delete ဖြစ်တဲ့နေရာဥစ္စာကျွန်တော်တစ်ချက်သွားပြီးယူလိုက်ပါမယ်ကျွန်တော်ဒီမှာပါနော်okay ထည့်လို့ပြီးတော့ချက်ပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုရင်ကျွန်တော်ဒီအခုနပထမထည့်ထားတဲ့နာမည်ပဲကျွန်တော်တစ်ချက်ပြန် copy ပြုလိုက်ပါမယ်မျိုးမင်းဆန်ဆိုတော့ဥစားလူချင်းမျိုးဥစားမှာကြိုက်တဲ့နာမည်ရှိတဲ့အဲ့ဒီဥစားအပေါ်ဆိုကူးပြီးမှပြန်ဒီနာထည့်တော့ပါပြီးလို့ရှိရင်ကျွန်တော် send ဆိုတော့ဥစားပို့လိုက်ရှင် Facebook team review ထဲကို 100% ရောက်တော့ခဲ့ပါပြီကျွန်တော်ဒီမှာ semi successfully ဖြစ်တော့ခဲ့ပြီနော်ဒီတနေရာတဲ့ပို့လို့အောင်မြင်ပြီလားဆိုတော့မအောင်မြင်သေးပါဘူးသူပြချက်အရင်ဆိုရတဲ့အတွက်ကြောင့်မို့အနည်းဆုံး3နေရာသွားပြီးတင်ရမယ်အခုချိန်မှာကျွန်တော်ဒီကဲရောကကျွန်တော် Facebook team မှာ auto system နဲ့တွားတဲ့အတွက်ကြောင့်အဖက်ဖက်ကနဲ့တင်မှာပို့ပြီးထိရမှုရှိတဲ့အတွက်ကြောင့်မို့အဲ့တော့ကျွန်တော်နောက်တစ်ခု link ရှိရဲ့ link ကကျွန်တော်တစ်ချက် copy ကူးပြီးမှ page လုပ်ပြီးထည့်လိုက်ပါမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်လေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီ subject နေရာမှာကျွန်တော်ဒီဖြစ်တဲ့ issue နဲ့ပတ်သက်ပြီးထည့်သွားမယ်အတွက်ကြောင့် page quality ကျွန်တော်တစ်ချက်ပြန်သွားပြီးကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ကူးမယ်ဆက်လုံးအသေးအကြီးမာလို့မရတဲ့အတွက်ကြောင့်အဲ့ဥစ္စာကျွန်တော်တစ်ချက်ယူထည့်မယ်ပြီးလို့ရှိရင်ကျွန်တော်အောက်မှာ description စာသားရေးပြီးထည့်သွားအဲ့ description စာသားကျွန်တော်ဒီအောက်မှာတစ်ချက်ပြန်သွားမယ်တစ်ချက်ပြန်သွားပြီးဆိုရင်ကျွန်တော်ဒီမှာပေါ့နော်ဒီနေရာလေးတစ်ချက်ဒီဥစ္စာ copy ကူးပြီးထည့်မယ်အဲ့တော့ကျွန်တော်ဒီမှာအခုနောက်ထည့်လိုက်တဲ့ page URL link ပါညာတွေကိုတစ်ချက် copy ကူးပြီးထည့်ရပါမယ်okay page လို့ထည့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ပြန်အခုနောက်တော့ page link ကိုပြန်တော့ယူလိုက်ပါမယ် page link ယူမယ်ပြန်ပြီးဒီနေ့တစ်ချက်လာပြီဆိုကျွန်တော်ဒီမှာဆိုလို့ရှိရင် page URL ဆိုတဲ့နေရာမှာကျွန်တော် URL link ကို page လို့ထည့်မယ်ပြီးလို့ရှိရင်ဒီ page ရဲ့နာမည်ကျွန်တော်တစ်ချက် copy ကူးထည့်သွားမယ်အားလုံးက right ဖြစ်အောင် page နာမည် page URL link အားလုံးထည့်တော့ရတယ်ကျွန်တော်ဒီမှာ quality နေရာမှာokay ဒီ post အားလုံးထည့်တော့ခဲ့ပြီဆိုရင်ကျွန်တော်ဒီနေ့အခုနောက် page quality အနီးအဖြစ်တဲ့ဥစ္စာကျွန်တော် screenshot ဆွဲပြီးထည့်လိုက်ပါမယ် okay ဒီလိုမျိုးဖြစ်တော့ခဲ့ဆို send ဆိုတော့စာပို့လိုက်ရှင်ဒါလည်း Facebook team ထဲ 100% ရောက်တော့ခဲ့ပါပြီနော် okay ဒီ step ဒုတိယ step ပြီးတော့ခဲ့ဆိုနောက်ဆုံး step အနေနဲ့ကျွန်တော်မဖြစ်မနေပို့ရတဲ့ဥစ္စာတစ်ခုရှိအောင်ကျွန်တော်ဒါ page quality အနီးဖြစ်တဲ့အခောက်တိုင်းကျွန်တော်ပို့ရတယ်ဒီဥစ္စာကျွန်တော်တစ်ချက်ထည့်တော့မယ်ကျွန်တော်ပြောတဲ့အတိုင်းကျွန်တော်လုပ်တဲ့အတိုင်းတေချာလေးလိုက်နာပြီးလုပ်တော့ပါအားလုံး 100% စိမ့်ပါတချို့ကြောက်ရှိတယ်ဗီဒီယိုတော့ကြည့်တယ်ဒါပေမဲ့ skip လုပ်ပြီးသွားတယ်ကြော်ပြီးသွားတဲ့အကျော်ကြားမှာဘာတွေလုပ်သွားခဲ့တယ်ဆိုတော့သူတို့ကိုယ်တိုင်မသိတဲ့အတွက်ကြောင့်မို့သူတို့ပြချမစိမ့်ဘဲနဲ့ထပ်ပြီးစိုးသွားခဲ့တဲ့မျိုးရှိတယ်တချို့ကျတော့ sharing မလုပ်ပါနဲ့ဆိုမှ sharing လုပ်ကြတယ်တချို့ကျတော့လေကိုတင်တဲ့ဗီဒီယိုကိုပြန်မ frame မကြည့်ပါနဲ့ဆိုမှအသေးတလက်ကိုယ်တိုင် live stream လွှင့်ထားပြီးတဲ့ဗီဒီယိုအသေးတလက်ကိုယ်တိုင်ပြန်ပြီးဖွင့်ကြည့်ကြတယ်အဲကြောင့်သူတို့ပြချမစိမ့်ဘဲနဲ့ထပ်ပြီးမှလုပ်တယ်ထပ်ပြီးကြည့်တယ် rich engagement ကြာလာခဲ့တဲ့အတွက်ကြောင့်အဲဆိုတော့ပတ်သက်လုံးဝလုပ်လို့မရပါဘူး okay ဒီ step လေးပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ okay ကျွန်တော်ဒီ3ရက်ပို့လို့ပြီးတော့ခဲ့ပြီဒီလိုပို့လို့ပြီးတော့ခဲ့ပြီကျွန်တော်နည်းနည်းကြာသေးတယ်ကျွန်တော်စိတ်ကမြန်နေဆိုလို့ရှိရင်နည်းနည်းအောက်ဆင်းလာတယ်ကျွန်တော်ဒီ visit health center ဆိုတော့တစ်ချက်နေသွားလိုက်ပါ visit health center နဲ့လည်းရှင်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာတဲ့နည်းနည်းအောက်ဆင်းလာမယ်ကျွန်တော်နေမှာဆိုလို့ရှိရင် find answer our contest post ဆိုရှင်ဒီဥစ္စာတစ်ချက် guest start နေပါ Facebook team နဲ့ live chat ထိုင်သွားမှာကျွန်တော်တို့ page ရဘယ်လိုပဲကြောင့်ဖြစ်နေပါလဲဆိုမှ page ကိုလည်းအနည်းဖြစ်တဲ့ screen ကိုဆွဲမယ် page URL link ကိုတစ်ချက် copy ကူးပြီး page လို့ထည့်တော့အကျိုးကြောင့်ပြောလို့ရှိရင်ကျွန်တော်တို့ဘယ်နေရာဘယ် link က affiliate တင်လို့ပြီးတော့ခဲ့ပြီဆိုတော့ပြောလို့ရှိရင်သူတို့ဖက်ကလည်း review လုပ်ပြီး attack ကိုတင်ပေးတယ် attack ကိုတင်ပြီးတိတ်မကြခဲ့တော့ကျွန်တော်တို့ page တင် publish လုပ်ပြီးတယ်ဒါပေမဲ့ကျွန်တော် page မှာအားလုံး content နဲ့အားလုံး original content ဖြစ်ရမယ် copy နဲ့ looking at content တွေဖြစ်ရမယ်ပြီးလို့ရှိရင်ကျွန်တော်စာသားပါနဲ့ရေးတဲ့ဥစ္စာအားလုံး copy နဲ့ looking at စာသားတွေဖြစ်ရမယ်အဲ့ဒါပါနဲ့ရမယ်တချို့ရှိရပေါ့နော်ကိုတင်တဲ့ဗီဒီယိုအားလုံး copy looking အားလုံး okay လေအားလုံး right ဖြစ်တယ်တချို့ original content ပဲတင်ထားတယ်ကိုယ်တိုင်ရေးတဲ့ content ရှိ right ဖြစ်ပြင်မဲ့လေကိုယ်တိုင်အခြားသော group တွေမှာ tag ကတည်းက share လုပ်တော့ဆိုရှိတချို့ရှိရ page admin page owner နဲ့ sharing မလုပ်ဘဲနဲ့အခြားသော fake account တည်တဲ့တစ်ခုလုပ်မှာ fake ID တစ်ခုတည်းနဲ့ဒီ page မှာတင်လိုက်တဲ့ content မှန်တယ်များအခြားသော group တွေမှာ
group ဆက်ခု15ခုအခု20လောက်ကိုထိုင်ပြီးပတ် sharing လုပ်တယ် ID တစ်ခုတည်းနဲ့ sharing လုပ်တဲ့အတွက်ကျွန်တော် page အတွက် has been delete page delete တော့ဖြစ်တော့နိုင်တယ်ပေါ့နော် Facebook team ဘက်ကလည်း check လုပ်တော့စာဒီလောက်ကောင်းတယ်ဘလောက်ကောင်းတယ်ပြောရမှာလဲပေါ့နော်ကျွန်တော်ဒီ technology တိုးတက်လာတဲ့အတွက်ကြောင့်မို့သူတို့ဘက်ကလည်းအရန်ကိုမြင့်တက်လာတဲ့အတွက်ကြောင့်မို့ကျွန်တော်အမားလုပ်လိုက်တယ်နဲ့သူတို့ဘက်ကချက်ချင်းသိတဲ့အတွက်ကြောင့်မို့ကျွန်တော်ဘလို့အမားပဲလုပ်လို့သူတို့ family အတွက်ကြောင့်အမားမလုပ်ပဲတော့အကောင်းဆုံးဖြစ်ပါတယ်အမားလုပ်ခဲ့မိရင်တော့ကျွန်တော် page affiliate blog ဘက်တင်ပြန်မစင်းလာပါအဲ့အတွက်ကြောင့်မို့အမားလုံးဝမလုပ်ပဲသွားရပါမယ် share နဲ့ပတ်သက်ပြီးမှမလုပ်တဲ့အကောင့်ဖြစ်ပါတယ်ကျွန်တော်ဒီနေ့တစ်ခုကျွန်တော်ပြောမယ်ကျွန်တော် page က sharing မလုပ်ဘဲနဲ့ပုံမှန် content တွေတင်လောက်ခဲ့တဲ့ဆိုရင် Facebook team ဘက်ကကျွန်တော် video လူတွေစီရအောင် automatic ပို့ပေးပါတယ်တကယ်လို့ကျွန်တော် sharing လုပ်တဲ့ဆိုရင် automatic လူတွေစီရောက်တဲ့ဥစ္စာအလုံး off ဖြစ်ပြီးမှ sharing လုပ်မှရောက်တဲ့ဥစ္စာဆိုပြီးအကျင့်ပါတော့ခဲ့တဲ့အတွက်ကျွန်တော် page မှာ reach recognition ကြမယ်တနည်းအားဖြင့်နောက်တစ်ခုကျတော့ sharing လုပ်တဲ့ကျွန်တော် page quality အနည်းဖြစ်တယ်ပြောမယ်ဆိုရင် page အတွက်အလုံး effect ဖြစ်တဲ့အတွက် page significant ချက်ကိုနည်းနည်းပါလိုက်နိုင်ပြီးလုပ်မယ်ဆိုရင်ကျွန်တော် page အများကြီး grow ဖြစ်ဖို့နိုင်ပါတယ် okay ဗီဒီယိုနည်းနည်းရှင်းတော့ခဲ့ဒီခံပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်တကယ်လို့ page နဲ့ပတ်သက်ပြီးအဲ့ဒါတခုတက်တဲ့ပညာဆိုလို့ရှိရင်ကျွန်တော်တို့ page messenger ဖြစ်စေဒါမှမဟုတ်ဗီဒီယိုမှာဖုန်းနံပါတ်ရှိအဲ့ဖုန်းနံပါတ်တစ်ဆင့်ကျွန်တော် Viber နဲ့ contact လုပ်ပြီးမေးမြန်းနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်